မင်္ဂလာပါရှင်။ရှမ်းပြည်နယ်တောင်ပိုင်းဖေခုံမြို့နယ်စောင်းဖွေးကျေးရွာကလူထုအခြေပြုကုထုကုထစေပေခန်းကိုစစ်ကောင်စီကလေရင်နဲ့ဘုံကျဲတိုက်ခိုက်ခဲ့ပါတယ်။စစ်ကောင်စီတပ်ရဲ့မေစီထာစစ်စေးကိစ္စခန်းကို KNL ပူးပေါင်းတပ်ဖွဲ့ကတွားရောက်တိုက်ခိုက်တင်ပိုက်ခဲ့ပါတယ်။ကရင်အမျိုးသားအစည်းအရုံး KNU ထိန်းချုပ်နယ်မြေတွင်မှနနစ်တာကာလအတွင်းစစ်ပေးရှောင်ဦးရေ6တိန်ဝင်းကျက်အထိရှိလာနေတယ်လို့ကရင်လူခွင့်ရေးအဖွဲ့ KHRG ကပြောပါတယ်ရှမ်းပြည်နယ်တောင်ပိုင်းဖေခုံမြို့နယ်စောင်းဖွေးကျေးရွာကလူထုအခြေပြုကုထုကုထစေပီခန်းကိုစစ်ကောင်စီကလည်ရင်နဲ့ဘုံကျဲတိုက်ခိုက်ခဲ့တယ်လို့ KNDF ကထုတ်ပြန်ထားပါတယ်ဧပြီလ25ရက်နေ့မနက်တနားခန်းကတိုက်ပွဲဖြစ်ပွားမှုမရှိဘဲဘုံကျဲတိုက်ခိုက်ခံရတဲ့အတွက်ဒေသခံ3ယောက်ထိခိုက်ဒဏ်ရာရရှိခဲ့ပြီးတယောက်ကတော့အတက်အန္တရာယ်စိုးရင်ရတယ်လို့ဆိုပါရယ်။ဒါအပြင်စေပေခန်းအဆောင်အုံနှလုံးစေပေခန်းထဲမှာရှိတဲ့စေကူတရေးပစ္စည်းတွေဆိုင်ခဲနဲ့ကားတချို့ထိခိုက်ပျက်စီးခဲ့ပါရယ်။စကောင်စီကလေရင်နဲ့ဘုံကျဲတိုက်ခိုက်ခဲ့တဲ့စောင်းဖွေးကျေးရွာကစေပေခန်းဟာစစ်ပေးရှောင်တွေနဲ့ဒေသခံတွေအတွက်ရည်ရွယ်ပြီးဖွင့်လှစ်ထားတဲ့စေပေခန်းဖြစ်တယ်လို့ KNDF ကပြောပါရယ်။ဒါအပြင်ဧပြီလ23ရက်နေ့ညပိုင်းကလည်းဘော်လခဲမြို့နယ်ဟော်ခမ်းကျေးရွာအနီးမှာတိုက်ပွဲဖြစ်ပွားတာမရှိဘဲစကောင်စီကလေရင်နဲ့ဘုံနှလုံးလိုက်ရောက်ကျဲချထွားတာကြောင့်နေအိမ်တစ်လုံးထိခိုက်ပျက်စီးခဲ့ပါရယ်။ကရင်အမျိုးသားလွတ်မြောက်ရေးတပ်မတော် KNL တပ်မဟာ1နဲ့တပ်မဟာ5ချောင်းမှာရှိတဲ့စစ်ကောင်စီရဲ့မက်ဆီတာစစ်စေးရေးကိစ္စခန်းကို KNL ပူးပေါင်းတပ်ဖွဲ့ကတွားရောက်တိုက်ခိုက်သိမ်းပိုက်ခဲ့တယ်လို့ KNU ကထုတ်ပြန်ထားပါတယ်။စစ်ကောင်စီတပ်ရဲ့မက်ဆီတာစစ်စေးရေးကိစ္စခန်းကိုဧပြီလ24ရက်နေ့မနက်4:30မိနစ်လောက်မှာဝင်ရောက်တိုက်ခိုက်ခဲ့ပြီးမနက်9:00မှာသိမ်းယူနိုင်ခဲ့တယ်လို့ KNU ကဆိုပါတယ်။တိုက်ခိုက်မှုအတွင်းမှာစစ်ကောင်စီတပ်သား5ဦးတိစုံပြီးလက်နက်ခဲယမ်းတွေကိုသိမ်းယူနိုင်ခဲ့တယ်လို့ KNU ကပြောပါရယ်။မက်ဆီတာကိစ္စခန်းတိုင်းတိုက်ပွဲကို KNU တထုံခရိုင် KNL တပ်မတစ်ကယူဟာရုံထိုင်မှုဘူဂျီစောရံဘူနဲ့ဘူတော်ခရိုင် KNL တပ်ရင်တရားနှစ်ကဒုတရင်မှုဘူဂျီဘူတော်တို့ကဥဆောင်ပြီးအဲ့ဒီတိုက်ပွဲအတွင်း KNL ပူပေါင်းတပ်ဖွဲ့တွေဘက်ကထိခိုက်မှုမရှိခဲ့ဘူးလို့သိရပါရယ်။KNU ကအခုတင်းယူလိုက်တဲ့မက်ဆီတာစခန်းဟာဆိုရင်တပ်မဟာ9နဲ့တပ်မဟာ1ကြားမှာတည်ဆောက်ထားပြီးအချက်ချာကြတဲ့ gate စခန်းဖြစ်ပါတယ်။အဲဒီစခန်းမှာစကခါ၈လက်အောက်ခံခမရ၄ရက်တည်ရင်လက်အောက်ခံတပ်ဖွဲ့ဝင်တွေတပ်ထိုင်ထားတာဖြစ်ပါတယ်။အဲဒီစခန်းဟာပီတူရေကိုစစ်ဆေးတာမတရားဖမ်းဆီးနှိပ်စက်တာစခန်းထဲကိုခေါ်ပြီးလူသားတိုင်းကအဖြစ်ဖြိလုကလူခွင့်ရေးတွေကိုကျူးလွန်နေတဲ့စခန်းဖြစ်တယ်လို့ KNU ကဆိုပါတယ်။မက်ဆီတာစခန်းမှာစစ်ကောင်စီတပ်သား15ယောက်ရှိပြီးတိုက်ခိုက်မှုအတွင်း9ယောက်သေဆုံးပြီး10ယောက်ကတော့စခန်းကိုဆုံးခွာပြီးထွက်ပြေးလွတ်မြောက်သွားတယ်လို့ KNU ကပြောပါရယ်ပလောင်ပြည်နယ်လွတ်မြောက်ရေးတပ်ဦး PSLF TNR တွေကဝါကောင်းဆောင်ကြီးတွေရဲ့နိုင်ငံရေးစစ်ရေးဥဆောင်မှုကိုလေးနက်တီကြီးစွာခံယူပြီးတွေးချင်းညီအကိုလူမျိုးတွေအနေနဲ့အမြဲလက်တွဲပူးပေါင်းဆောင်ရွက်သွားမယ်လို့ပြောပါရယ်မုန်ခမာအနွယ်ဝင်တအောင်တို့ရဲ့ကိုပိုင်ပြတ်ရခွင့်ရရှိရင်းနဲ့အမျိုးသားနိုင်ငံရေးဦးတည်ချက်ကိုရရှိအောင်မြင်စေဖို့အတွက် PSLF TNR ကဝါကောင်းဆောင်တွေရဲ့နိုင်ငံရေးစစ်ရေးဥဆောင်မှုကိုခံယူသွားမယ်လို့ဆိုပါရယ်။ဧပြီလ18ရက်နေ့ကကြာရောက်တဲ့ဝါပြည်နယ်ငြိမ်းချမ်းရေးတည်ဆောက်မှု34နှစ်ပြည့်နဲ့အထိမ်းအမှတ်ပွဲကိုပေးပို့တဲ့ဂွန်ပြူတဝက်လွာမှာ PSLF TNR ကပြောဆိုထားတာဖြစ်ပါရယ်။ဒါအပြင်ဝါပြည်နယ်အစိုးရက2022ခုနှစ်တုန်းကထုတ်ပြန်ခဲ့တဲ့မြန်မာပြည်တွင်းအခြေအနေပေါ်ဝါပြည်နယ်ရဲ့သဘောထားဖြစ်တဲ့ပြည်တွင်းပြည်ပခါတွေကိုအင်အားသုံးပြီးမဖြေရှင်းဖို့နိုင်ငံရေးနည်းလမ်းနဲ့အဖြေရှာဖို့ဆိုတဲ့တိုက်တွန်းချက်တွေဟာမြန်မာပြည်တွင်းစစ်ပြည်ပခါကိုကင်တွယ်ဖြေရှင်းရမှာကင်ဆွဲထားရမယ့်အခြေခံမူဝါဒဖြစ်တယ်လို့ PSLF TNR ကဆိုပါတယ်UWSP ရဲ့ထုတ်ပြန်ချက်မှာဖော်ပြထားတဲ့ဝါပြည်နယ်အစိုးရရဲ့အစဉ်တစိုက်ဖြစ်တဲ့နိုင်ငံရေးငြိမ်းချမ်းရေးတည်ဆောက်ဖို့ယက်တီချက်မူဝါဒတွေဟာမှန်ကန်တက်မြတ်ပြီးဝါပြည်နယ်ရဲ့ပကတိတရားနဲ့ညီတဲ့ PSLF TNR ကလည်းလိုလားထောက်ခံတဲ့အခြေခံမူဝါဒတွေဖြစ်တယ်လို့ PSLF TNR ကပြောပါတယ်ဝါပြည်နယ်ထဲမှာရှိတဲ့တိုင်းရင်းသားလူမျိုးပေါင်းစုံကိုဥဆောင်ဥရွက်ပြုပြီးပြည်နယ်နဲ့လူမျိုးတွေရဲ့စစ်ရေးနိုင်ငံရေးစီးပွားရေးအဆရှိတဲ့ကဏ္ဍအတူတူကိုတိုးတက်မြင့်မားလာစေဖို့တိဆောက်အကောင့်တွေဖော်နိုင်ခဲ့တဲ့ UWSB UWSA ခေါင်းဆောင်တွေနဲ့ဝါပြည်နယ်အစိုးရကို
PSRF TNR တွေကအစဉ်အမြဲလေးစားဂုဏ်ယူပြီးဝါလူမျိုးနဲ့တကွဝါပြည်နယ်မှာရှိတဲ့ပီတူလူထုတွေရဲ့တွေးစည်းညွညွတ်မှုကိုလည်းအလေးပြုတယ်လို့လည်းဆိုထားပါတယ်ဒီမော့ဆိုမြို့နယ်အနောက်ဘက်ချမ်းရှိစပေးရှောင်ကလေးငယ်တွေအရေးပြာယောဂဖြစ်ပွားနေကြတယ်လို့စစ်ဆောင်တွေကိုကူညီပေးနေတဲ့သူတွေကပြောပါတယ်။ဒီမော့ဆိုမြို့နယ်အနောက်ဘက်ချမ်းရှိကျေးရွာနေ10နှစ်အောက်ကလေးငယ်တွေအပါအဝင်စပေးရှောင်ကလေးငယ်တွေမှာအရေးပြာယောဂတွေဖြစ်ပွားနေတယ်လို့ကျန်းမာရေးစေတနာဝန်ထမ်းတွေကပြောပါတယ်။တန်ချစီမတောက်ရတဲ့အပြင်ကျန်းမာရေးဆောင်ရှားမှုကိုမရရှိတဲ့အတွက်ဖြစ်ပွားနေတာလို့စေတနာဝန်ထမ်းတွေကတုံ့တက်ပြောဆိုကြပါတယ်။ကလေးငယ်တွေမှာဖြစ်ပွားနေတဲ့အရေးပြာယောဂါဟာကိုယ်ခန္ဓာမှာအဖုငယ်တွေပေါက်ပြီးရတာလို့လဲဆိုပါတယ်။အရေးပြာယောဂါဖြစ်ပွားနေတာတပတ်ကျော်ပြီဖြစ်ပြီးအခုချိန်ထိမပြောက်ကင်းသေးဘူးလို့လဲပြောပါတယ်။ဒီသတင်းကိုကာနယဝတီတိုင်းသတင်းဌာနကပေးပို့ထားတာဖြစ်ပါတယ်။စကောက်စီတက်တဲ့ပူပေါင်းပြီးတွန်လန်ရေးအင်အားစုတွေကိုတိုက်ခိုက်နေတဲ့ဘဲအဖွဲ့စည်းကိုမဆိုတွန်လန်တိုက်ခိုက်တွမ်းမယ်လို့ပို့အိုတွန်လန်ရေးအင်အားစုတွေကပြောဆိုလိုက်ပါတယ်အဓိကကတော့ပို့အိုလက်နက်ကန်အဖွဲ့ဖြစ်တဲ့ပို့အိုအမျိုးသားအဖွဲ့ချုပ် PNO ကိုရည်ညွှန်းတာဖြစ်ပါတယ်ဒီအကြောင်းအပြည့်စုံကိုတော့အမီယာတင်ဆက်ပေးထားပါတယ်ရှမ်းပြည်နယ်တောင်ပိုင်းမှာလက်ရှိဖြစ်ပွားနေတဲ့တိုက်ပွဲတွေအတွင်းစစ်ကောင်စီတပ်နဲ့ပူးပေါင်းပြီးတော့တော်လိုင်းရင်အင်အားစုတွေကိုတိုက်ခိုက်နေတဲ့ပို့အမျိုးသားအဖွဲ့ချုပ် PNO အပါအဝင်အာနာရှင်နဲ့ပူးပေါင်းတဲ့ဘက်အဖွဲ့စည်းကိုမဆိုတွန်းလှန်တိုက်ခိုက်သွားမယ်လို့ပို့အမျိုးသားကာကွယ်ရေးတပ် PNDFKK ကပြန်ကြားရေးတာဝန်ရှိသူတယောက်ကပြောပါတယ်ကျွန်တော်တို့ရှိရှိနဲ့ကျွန်တော်တို့ကတော့ကျွန်တော်တို့တော့ဆရာရှိရလို့မယ်အဒီကတော့ကျွန်တော်တို့ကဟိုကျွန်တော်လုပ်နေတာကျွန်တော်ကဒီအာနာရှင်တိုက်ထုတ်တာပဲအဲ့တော့အာနာရှင်တိုက်ထုတ်ရတဲ့အာနာရှင်နဲ့ပါလာတဲ့ဟိုဘယ်သူကိုမဆိုအာနာရှင်နဲ့ပါလာရင်အာနာရှင်နဲ့လေဒါဟိုကျွန်တော်ကအာနာရှင်တိုက်တာပဲဘယ်သူကိုတိုက်နေတာမဟုတ်ကျွန်တော်တိုက်နေတာအာနာရှင်ပဲအဲ့ဒီလိုမျိုးတိုက်ခိုက်ရမှာပို့အိုလူမျိုးစုအချင်းချင်းကိုတိုက်ခိုက်တာမဟုတ်ပဲအာနာရှင်ကိုပဲဥတီပြီးတော့တိုက်ခိုက်တာဖြစ်တယ်လို့သူကဆက်ပြောပါတယ်ကျွန်တော်ဆက်ရှိရလို့ပါပဲကျွန်တော်တို့ကမှာကျွန်တော်အာနာရှင်တိုက်နေကျွန်တော်တို့လိုချင်တဲ့ဖက်ထရီထောင်းတယ်ပါဘောနော်ဖက်ထရီမှာမဟုတ်ကျွန်တော်အာနာရှင်တိုက်နေဒါပေမဲ့အာနာရှင်ပြကြရေးကျွန်တော်ကအခုတိုက်နေတာဒီကျွန်တော်တို့အဲ့လိုချင်တဲ့ဖက်ထရီထောင်းဖြစ်စီကျွန်တော်တို့သွားမယ်ဒါပဲကျွန်တော်ဆက်လုပ်ရမှာအာနာရှင်ကျွန်တော်တိုက်ထုတ်ဖို့ပဲပို့အမျိုးသားကာကွယ်ရေးတပ် PNDF ဟာစစ်အာဏာသိမ်းပြီးတဲ့နောက်ပေါ်ပေါက်လာခဲ့တဲ့ပို့လက်နက်ကိုင်အဖွဲ့စည်းဖြစ်ပါတယ်။တစ်ဖက်မှာလည်းလူထုထောက်ခံမှုရရှိနေတဲ့ပို့တော်လိုင်းရေးအဖွဲ့စည်းတွေကိုတံပြန်တဲ့အနေနဲ့ပို့အမျိုးသားအဖွဲ့ချုပ် PNO ကစစ်ကောင်စီကနေကျင်းပမဲ့ရွေးကောက်ပွဲရနေတဆင်လူထုထောက်ခံမှုပုံမှန်ရရှိအောင်လှုံ့ဆော်နေတယ်လို့ပြောဆိုမှုတွေရှိနေပါတယ်။ဒီနေ့လူထုရဲ့အခြေအနေကလူထုကသိတယ်။သူမဲပေးရမယ့်အချိန်မှာမဲပေးတယ်အသေးခံပြီးတိုက်ရမယ်ချင်မှာတိုက်ကြတယ်ဒီနေ့ဘဝတပြီလုံးပေါ့နော်လူတို့ကြည့်မယ်ဆိုလို့ရှိရင်လည်းဆိုတော့ကျွန်တော်တို့ကဒီကိစ္စရက်တည်းဟာမိမိတို့ရက်တည်တဲ့ပုံသဏ္ဍာန်တွေရဲ့ရက်တည်ချက်တွေအပေါ်မှာမူတည်ပြီးတော့စကားပြောကြရတာဖြစ်ပါတယ်အကြောင်းမလို့ကျွန်တော်တို့မှာတော့ဒီကိုဟိုဘသူကဘလို့တာသွားလိမ့်မယ်ဆိုတာမျိုးမဟုတ်ဘူးမိမိတို့ရဲ့အမျိုးသားရေးကိုလှုပ်ဖို့လိုတယ်ကျွန်တော်တို့ကတော့အမျိုးသားရေးလှုပ်ဝါရှင်ပြိုင်မှုကိုလက်ခံတယ်ဒီမိုကရေစီရဲ့လောကရှင်ပြိုင်မှုကိုလက်ခံတယ်ခုနလိုသူ့ဘက်ကလူဘလောက်များသွားတယ်ကိုယ့်ဘက်ကလူကဘလောက်များလဲဆိုတော့အဲ့ဒီဈေးနိုင်ငံရေးဈေးအတွက်ကတော့ကျွန်တော်တို့မစဉ်းစားအောင်ဆရာအရေးကြီးတာမိမိကြီးမန်းကြမိမိလုံနေဖို့လိုပါတယ်လူရူကသူ့အနေနဲ့သူဆုံးဖြတ်ပါလိမ့်မယ် PNFC အဖွဲ့ဟာဖက်ဒရယ်ပြည်ထောင်စုတည်ဆောက်ဖို့ဆက်အာဏာရှင်စနစ်အပြီးတိုင်ဖျက်သိမ်းဖို့အမျိုးသားလွတ်မြောက်ရေးတော်လှန်ရေးအတွက်အထောက်အကူဖြစ်စေဖို့စတဲ့ရည်ရွယ်ချက်တွေနဲ့ဖွဲ့စည်းထားပြီးပို့လူထုအကြမ်းမှလည်းအတိုင်းအတာတစ်ခုထိထောက်ခံမှုတွေကိုရရှိထားတဲ့အဖွဲ့ဖြစ်ပါတယ် PNFC ကို2021ခုနှစ်ဒီဇင်ဘာလ17ရက်နေ့မှာကျင်းပတဲ့ပို့အမျိုးသားဖက်ဒရယ်ညီလာခံအပြီးမှာအာဏာရှင်စနစ်အမျိုးမျိုးကိုတွန်းလှန်ဖို့ဖွဲ့စည်းခဲ့ပြီးလက်ရှိအမျိုးသားညီညွတ်ရေးအတိုင်းပင်ခံကောင်စီ NUCC ထဲမှာပါဝင်နေတာဖြစ်ပါတယ်စစ်အာဏာသိမ်းပြီးတဲ့နောက်ဖြစ်ပွားလာတဲ့စစ်ရေးပြည်ပခါတွေကြောင့်ကရင်အမျိုးသားအစည်းအရုံး KNU ထိန်းချုပ်နယ်မြေတွေမှာနနစ်တာကာလအတွင်းစစ်ပေးရှောင်ဦးရေ6သိန်းဝန်းကျင်အထိရှိလာနေတယ်လို့ကရင်လူခွင့်ရဲ့အဖွဲ့ KHRG ကပြောပါရယ်ဒီအကြောင်းအသေးစိတ်ကိုတော့ကုစိုးပွေးကတင်ဆက်ပေးထားပါရယ်စစ်တပ်ကအာဏာသိမ်းပြီးနောက်နနစ်တာကာလအတွင်းမှာ KNU တက်မာတိုင်းလူလူမှာတိုက်ပွဲတွေဖြစ်ပွားလာတဲ့အတွက်အခုလိုစစ်ဘေးရှောင်ဥယျာဉ်များလာတာဖြစ်တယ်လို့ KHRG ပြောရေးဆိုခွင့်ရှိသူစောနန္ဒာစုကပြောပါတယ်စစ်ဘေးရှောင်ဥယျာဉ်ဒီတော့ကြာတော့ဒါခမရှေအကြီးကတော့6သိန်း
มุ่งสิ่งเหล่านั้นเราแค่มันยาระบอลีเป็นยาเป็นยาหน้าเนี่ยเราสีเลสูดาเลดาเลยจนนั่นเลยเลสีมาบ่นนั่นก็จะเราที่ว่าเปลี่ยนมียาบ่นเนาะแต่เราสูรุสีแต่มาได้รู้มาด้วยว่าสิบเอ็ดสิบสองสิบสามเลยเออทุกปีเนี่ยนะจ้าเราดีแต่มางาแต่มาเช่าแต่มาเฝ้าเนี่ยว่าวันนั้นดีแต่มาตีดีก็จ้าเราว่าเนี่ยเปลี่ยนเราสีจ้าระบอลีคุณอะไรก็ได้แต่มาดีก็จ้าเราด่า แต่ชาติมาในเจ้าปู่ยอมมาปูมาละว่าสิบสิบเดือนนี้ที่นี่จ้าละพ่อเนาะแล้วชีเสียชีนี่เรื่องเจ้าเสียเป็นข่าวเรื่องพี่ป้าเนี่ยเคียนอยู่จะมาคุยจริงสิไล่มาชีเดเสียเบี้ยช่างอุยกุรอที่ที่จะเจ้าเข้าอยู่ในนามชีเดบุโลสอนนันสุกับพี่ว่าเร่เช่นชาลาบีลู่ยี่กาเล่ตัวมีอะไรด้วยทบีเดียวเนี่ยเสียเบี้ยช่างนี่ด้วยเพื่อไปกับคุณยี่เรื่องอันนี้จะพี่ลู่ชินวันนี้เนี่ยเสียเบี้ยช่างลู่ยี่สาดเอาหนี้ทั้งยี่ด้วย สั่งเลี้ยบคุณยี่ทับเป็นเบบูเคชอาจิกาตั้งสุบาร์เร่ทับเป็นเดียวเนี่ยเด็กที่ดูทุเรียดีพี่ด้วยจ้าดอลูกาเชนสันนัทเอาตามมือเลยสั่งเลี้ยบดมันดูอะไรชินี่เด้นะว่าดีทุกที่เป็นดีสันนัยข้าพ่อเลยอาเชกันสั่งเอาตัวเรือเต๋อซีวาเรือเต๋อทุกที่เป็นดีคลิปต์เงินเด็กด้วยมีอุดมีกูอุ่นเด็กด้วย นาวดีแต่ชีวะอุดีด้วยสิว่าสิว่าดูนาวดีหากันได้ชีเดียสั่งสั่งได้ก็ดีก็ว่าป้อนเนาะลูกอัดเป็นป้อนเนาะในงานก็ใครวันนี้นี่ได้เลยไปที่ลูกชิ้นสันนัทเท่าตามมือกูยินกูเสร็จเลยที่ลูกมาเป็นกูยินปีบุตรได้ดีก็ว่าป้อนเนาะลูกอัดเลยชีเนี่ยได้ป้อนสันนัยก็สิว่าลูกเอ็มรู้ชีเนี่ยเป็นเนี่ยทั้งคืนเนี่ยมองการเรื่องอะไร ลูกเอ็มรู้ชีนี่เรื่องเปล่าเลยเสียหน้าเต็มบีน่าเนี่ยจะกล้าด้วยใจเปรียดด้วยเจ้าเดี๋ยวถ้าแข่งบีดูด้วยฮะเสบียลูกอยากกูช่วยบีเต็มช่องนี่จะยาบีนี่ทั้งสาดเอาเยอะจ้าเพื่อไปกับกุญยูรีลูกเอ็นนี่บาร์เลยลูกเอ็นนี่เรื่องกุญยูรีกูปีเดือนปีบาร์ดูเชนุ่ยเนี่ยในงานก็กับกุญยูรีเปรียบเสบียช่องเยอะลูกสองตัวเนี่ยลูกคนเยอะลูกสามตัวก็ต้องสุดท้ายจะบาร์เลย อาศัยสิ่งของจิ๋วอาเป็นนี่แหละมีบ้าปิดอุปกรณ์ส่วนหลังทำยี่จ้าภาษาเช่นนอตบัดดิโลเชมาสมัยจิ๋วจะพูดได้ตรงยี่ที่อาเป็นสิ่งของยันน่าควรพิบัติเช่น